ဖြစ်သူဟာမိသင်းချင်းနဲ့တူတယ်ဆိုတဲ့ပရိသတ်တွေဟာခွေလို့တဲ့ပြောလာတဲ့ baby mom ။ဒါနာပါပရိသတ်ကြီးတို့ ਈ ကျမတို့ရဲ့ cellular data ကနေပြန်လည်ကကြိုဆိုလိုက်ပါရင် baby mom ကတော့ရှင်တို့ကဆက်စီဆန်တဲ့ပုံတွေကြောင့်နမည်ကြီးတဲ့သူတယောက်ပါ။နောက်ပိုင်းမှာတော့ဆိုတော့တာခန်ဖြစ်သူနဲ့ရှစ်လက်တွဲသွားခဲ့ပြီးတော့သူမရဲ့ကျင့်တွေကိုအကုန်လုံးပြင်သွားခဲ့တာဖြစ်ပါရင်သမီးလေးတူကိုလည်းရရှိပိုင်ဆိုင်ထားခဲ့တာကြောင့် baby mom ဟာသူမရဲ့ photo model ဘဝကိုဆွန့်လွတ်ခဲ့တယ်လို့လိုင်းစီလောကတွေမှာလည်းအာမမှုတွေများစွာရရှိခဲ့ပြီးတော့လူအများရဲ့အသေးကြော်ဖြစ်နေခဲ့တာဖြစ်ပါရင်baby mom ကအမှုပညာလုပ်တွေများစွာလုပ်သူတူဗီဒီယိုစကားပေါင်းများစွာမှာပါပါဝင်ပြုဆောင်ခဲ့ပူသူပါဒါပေမဲ့ထင်ထားသလောက်ကြီးအောင်မြင်ခြင်းမရှိတာကြောင့်ဘဝနောင်ရည်တွေစီးပွားရေးလောကကိုသာအခြေတကျအားဆိုင်နေကြတာဖြစ်လို့အခုနောက်ပိုင်းရုပ်ရှင်စကားတွေမှာတော့သူမကိုမြင်တွေ့ရတော့မှာမဟုတ်ပါဘူးလိုက်ဆဲရဲ့တဟုန်တို့ရောင်းကောင်းနေချိန်မှာတော့ baby mom ရဲ့လိုက်ဆဲတွေဟာအရန်ကိုမှရှာအောင်ကောင်းခဲ့ပါရင်စိတ်ကြီးသူတူတူလည်းဖြစ်တယ်လို့ဒေါသကြီးတဲ့သူတူတူဖြစ်တာကြောင့်သူမကိုလာရောက်ထိပါတဲ့သူတွေကိုပြန်လည်ပြောဆိုလေးရှိသူတူတူဖြစ်တာကြောင့်ပွဲပေါင်းများစွာလည်းနှွေးခဲ့ရပြီးဖြစ်ပါရင်သမီးလေးဖြစ်သူဘီလီယံကိုလေရမ်းချစ်တဲ့သူတူဖြစ်တယ်လို့ဂယူလဲဆိုင်ပါရီဒီရဲ့ပိုင်းမှာတော့ရှားရရဲဆိုပြီးကြောင်မသွားချင်လို့တော်ကီကျွဲခဲ့တဲ့မိသစင်းချစ်နဲ့ဘေဘီမောင်နဲ့သမီးလေးဘီလီယံတို့ကိုအချို့သူတွေကနိုင်ရှင်ကရုပ်တူကြောင့်ပြောလာကြတာဖြစ်ပါရီမိသစင်းချစ်ကအရွယ်နဲ့မလိုက်ဖက်အောင်မူရမယာများတဲ့သူတူဖြစ်ပြီးတော့အခြားသူတွေနဲ့မတူအောင်မှတွက်လက်နေကြတာကြောင့်လူများစားမှာအချိန်တို့တွင်နာမည်ကြီးသွားခဲ့တာဖြစ်ပါရီတနင်္ဂနွေလုံးကလည်းမိသစေချစ်ဆိုရာနဲ့တသေးတုံနေတီဖြစ်ခဲ့ကြသလိုသူမရဲ့ပြောဆိုလေးတွေကလည်း online ပေါ်မှာမသိရသူမရှိဖြစ်သွားတဲ့အထိဖြစ်သွားခဲ့တာပါလူတကာမိသစင်ချစ်ကိုဝိုင်းချစ်နေကြတဲ့အချိန်မှာအချို့သောသူတစုကဘီလီယံနဲ့မိသစင်ချစ်ရဲ့ပုံတွေကိုတွဲကဘသူကိုပိုချစ်တယ်ဆိုပြီးခေါင်းစဉ်မျိုးမျိုးနဲ့တွဲတင်ခဲ့ကြပါသည်ဘလို့ရေကြောင့် online ပေါ်မှာဘီလီယံနဲ့မိသစင်ချစ်တို့ရဲ့ပုံတွေဟာပလူပြန်လာခဲ့ပြီးအချို့ကဘီလီယံလေးကိုချစ်တယ်လို့တချို့ကမိသစင်ချစ်ကိုသာချစ်နေခဲ့ကြတာဖြစ်ပါသည်လူများရဲ့ပြန်လည်ဝေဖန်ပြောဆိုမှုတွေကလည်းကြီးတဲ့ကြီးလာသလိုတချို့တွေဆိုရင်တော့ကလေးနှစ်ယောက်ကိုပါမကြောက်တော့စားသားရည်နေတာပြောဆိုတဲ့အထိအခြေအနေတွေဟာဖြစ်နေခဲ့ပါပြီ။ဘာမှမသိသေးတဲ့ငယ်ရွယ်သေးတဲ့အချိန်လေးကိုမှစော်ကားပြောဆိုလာခဲ့တာကြောင့်ဘီလီယံလေးရဲ့မိမေဘေဘီမောင်ကပြန်လေးဖြစ်ရှင်းခဲ့တာဖြစ်ပါပြီ။ဘေဘီမောင်ကသူမရဲ့ဘီလီယံလေးကိုတစုံတစ်ဦးနဲ့ခိုင်းနိုင်တာကြောင့်ဘုံမီမကြမိတလို့ရစရာမရှိအောင်စေရေးတိုင်းထားနေကြတဲ့သူတွေကိုလည်း attention မပေးဖို့နဲ့တောင်းဆိုခဲ့တာဖြစ်ပါပြီ။ကလေးနှစ်ဦးလုံးကလည်းအပြစ်ကင်းစင်ပြီးတော့ဖြူစင်ကြတယ်လို့သူ့လောက်ကိုစီနေသူရှိတဲ့ပြင်နိုင်ရှင်စရာမရှိတဲ့အကြောင်းကိုပါဘေဘီမောင်ဟာအများသိအောင်ပြောပြခဲ့တာဖြစ်ပါပြီ။ဘေဘီမောင်ကလည်းစူပါကိစ္စအတွက်စိတ်ဆိုးနေတဲ့ပြင်မဟုတ်တဲ့တဲ့ကိုလုဆိုင်ခင်းနေတဲ့သူတွေကိုပြင်းထန်စွာသိပေးကြတာပါအများပြောသလိုမေတ္တာရှင်ချစ်ကိုမနာလိုဖို့ဆိုတာဝေဒါဝေးဖြစ်ပြီးတော့သူမရဲ့အကြောင်းထိပါအာဟာရဒနာပြုလို့ဖော်လို့နေကြတာဖြစ်ပါရင်ချစ်စရာကောင်းနေရှာရရဆိုတဲ့ကလေးလေးကိုတွေ့စီပေမဲ့လေအလုံးအားလေးတို့တော့ဒါမဆုံးဖြစ်သေးတာဖြစ်ပါရင်ဒါကြောင့်ဘီမောင်ကအရွယ်မရောက်သေးတဲ့ကလေးလေးတွေကိုဗန်းပြပြီးရန်တိုက်ပေးနေတဲ့အုပ်စုကိုကလေးတွေရဲ့ရှေ့ရေးကြည့်ပြီးတော့ရန်မဖြစ်ကြဖို့ကိုပါလိုက်ပွဲစကားအနေနဲ့ထည့်သွင်းပြောကြားသွားကြတာဖြစ်ပါရင်သူမကိုဘလောက်ပဲပြောပြောခံနိုင်ပေမဲ့လေအရွယ်မရောက်သေးတဲ့ကလေးကိုတော့ရှင်နေကတရားရင်ဖြစ်စေချင်တာကြောင့်မိခင်မြတ်တာပြုဝါပြသကဘီလီယံလေးကိုကာဝယ်သွားခဲ့တာဖြစ်ပါရင်ပရိသတ်ကြီးအနေနဲ့ကရောဘီလီယံနဲ့မိသစင်ချစ်ကိုနိုင်ရှင်နာတွေကိုပြန်ဖြည့်ရှင်းခဲ့တဲ့ဘီမောင်ပေါ်မှာထင်မြင်ချက်လေးတွေကိုကွန်မန့်မှာရှင်းသွားပေးခဲ့ပါအောင်နော်နောက်ထပ်လည်းနှုတ်ပညာလောကတွေကအကြောင်းအရာများကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင်အဆုံးထိအားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်